ခုဆိုရင်ဆောင်းရည်အသားဖတ်ခြင်းနဲ့ပတ်သက်ပြီးတော့ဒါတိကျလေးရှင်းပြပေးဖို့တရားလေးရရှိနေပါပြီရှင်ဆရာမင်္ဂလာပါဟုတ်ကဲ့ပါဆရာဆောင်းရည်မှာအသားဖတ်တာတော့ဆရာတော်တော်များများဖြစ်နေဖြစ်တာရှိတယ်ပေါ့နော်ဒါပေမဲ့ဖြစ်လာပြီဆိုလို့ရှိရင်ဟိုတကယ်ဟိုမျက်နှာပုံစံအရာရောခံစားရရပါစိုးစိုးဝါးလည်းတွေ့ရတတ်ပါတယ်ဆရာဒါကြောင့်မို့ဆောင်းရည်ရလာပြီဆိုရင်ဘာဖြစ်လို့အသားမှာဒီလိုမျိုးရေဓာတ်တွေခန့်ချောက်ပြီးတော့ပေါ့နော်ပြဿနာဖြစ်လာတယ်ဆိုတာလေးဆရာမင်္ဂလာပါဟုတ်ဒီဆောင်းရည်ရောက်လာတဲ့အခါမှာကျွန်တော်တို့ရဲ့ဒီစွတ်ဟုတ်ဆိုဆိုမှုเนาะဆိုဆိုတိုင်းမိုင်းမှုပေါ့လေအဲ့ဒီဟာကနေကြတာပေါ့เนาะအဲ့ဒါတပိုင်းတော့ကျွန်တော်တို့ဥမာဒီတုံးနေတဲ့ဒီဆက်ပြားတွေပေါ့လေဒီဆက်ပြားတွေဒီရှမ်ပူတွေစသဖြင့်ပေါ့เนาะခန္ဓာအဲ့ဒါတွေအသုံးဆောင်ပစ္စည်းတွေတချို့တော့ဒီအသုံးဆောင်ပစ္စည်းတွေပါတယ်ဓာတုပစ္စည်းတွေအကြောင်းလည်းသူကအစားရေခြောက်တာဖြစ်တယ်တချို့ကြောင့်လည်းအသက်ရွယ်ရတဲ့ခါမှာလည်းဆက်ဆက်တာတွေ့ရပါဟုတ်ကဲ့ပါဆရာ။ဟိုတချို့ကကြာပါဘောနော်ဆရာဒီလိုမျိုးအသားရေ6တာမျိုးဖြစ်လာပြီဆိုလို့ရှိရင်လေတချို့အဖက်ဖက်တွေလန်နာကိုအရေးပြန်နေနဲ့ဖယ်ထားကြရတယ်ရှိရတချို့လူကြီးတွေဘောနော်လက်မှာဖြစ်တာရောပါဘူးဆိုလို့ရှိရင်လေဆိုအဲ့ဒါရောဘယ်လိုပုံပြီးဆိုးစေမလဲဘောနော်ဆရာဒီထက်ပုံဆိုရင်ဘယ်လိုလက္ခဏာဖြစ်လာတတ်လဲဆရာဆိုအဲ့ဒါဆိုတော့ဥမာဒီရေပြန်လို့ဘောနော်လောက်တဲ့အခါကျတော့အသားလောင်သွားနေတာနော်အမစင်တန်ဘလူကားပဲတဲ့ခါကျရင်ဒီပိုးတွေပါတယ်ဝင်သွားတတ်တယ်လေဆိုအဲ့ကြောင့်မလို့ဒီအသား6တဲ့အခါမှာဆိုလို့ရှိရင်တော့အဲ့ဒါတွေကိုမလုပ်စေချင်ဘူးဒီအဓိကတော့ကျွန်တော်တို့ဟိုပေါ့ဒီရေနာတောက်ပြဖို့ရည်တည်တယ်လိုအပ်လို့ရှိရင်လည်းကျွန်တော်ကဒီ moisturizer လို့ခေါ်တဲ့ဒီရေဓာတ်ထိန်းနေပေါ့နော်ဒီ cream တို့ဒီ lotion တို့ကိုကျွန်တော်တို့လိမ့်ဖို့လိုတယ်ဆိုတော့ဒီရာသီဥတုကလည်းအေးတဲ့ခါကျတော့เนาะကျွန်တော်တို့ဥမာရေချိုးတဲ့ခါမှာလည်းကျွန်တော်တို့ကတနေ့တော့ဟိုရေနွေးနဲ့အရန်ချိုးရတဲ့ဆန်နည်းနည်းတော့ဆက်ချိုးတာပုံစံချိုးရတဲ့ဒီရေနွေးနဲ့ပဲချိုးပါများလာကြတော့ရှင်ပို့ပြီးတော့လည်းအသားရေ6တက်ပါလေဆိုတော့အဲ့ဒီဟာလေးတွေတော့တတိထားဖို့ပေါ့နော်ဟုတ်ကဲ့ပါဆရာဆရာဒါဆိုလို့ရှိရင်ဆောင်းနှင်းလည်းရောက်လာပြီဒီလိုမျိုးလည်းပြဿနာရေးအသားပတ်တာဖြစ်လာပြီဆိုလို့ရှိရင်အကောင်းဆုံးအနေနဲ့ဘလူးထရီမန့်လေးဘလူးကဲမျိုးလေးပြုလုပ်ကြအောင်လဲဆိုတော့အထူးသဖြင့်တော့ခုနရှေ့မှာပြောသလိုပဲဒီဒီ moisturizer ပေါ့နော်အဲ့ဒါကိုတခြားကျွန်တော်တို့လိမ့်ဖို့လိုတယ်ပေါ့နော်တခြားလေးဒီကျွန်တော်တို့အခြေပြားတွေဒီမျက်နှာတွေလိမ့်ဖို့လိုတယ်အဲပြီးလို့ရှိရင်ကျွန်တော်တို့ကတန်းတန်းတော့ဒီရေအေးနဲ့ချိုးပြီးပေါ့ဒါပေမဲ့ဒီကျွန်တော်တို့ဥမာအေးတဲ့ဒေသတွေကျွန်တော်တစ်ဖက်မှာကျွန်တော်နှစ်ချိန်သုံးချိန်ပဲချိုးနိုင်တာလည်းရှိတာပေါ့နော်အဲပြီးလို့ရှိရင်ဒီကျွန်တော်တို့အဲ့မှာဆိုလို့ရှိရင်ရေပြားထိမ့်သိမ်းတာတွေကိုလည်းနောက်ကျွန်တော်တို့ဥမာဆက်ပြားတွေကိုလည်းတိတ်မတုံးနေတော့ပေါ့နော်ဆက်ပြားတွေနောက်ကျွန်တော်တို့ဒီနဲ့ချိုးပါတယ်ဆိုလို့ရှိရင်အဲ့ဒီဟာနေပြီးတော့ဓာတုပစ္စည်းတွေကလည်းပြန်ပြီးတော့ဖြစ်တတ်ပါလားဟုတ်ကဲ့ဆရာဟုတ်ဟုတ်ဒါဆိုလို့ရှိရင်ဆရာဟိုဒီလိုမျိုးပေါ့နော်ကိုယ့်ရဲ့အသားရေအတွက်တင့်တော်မှအပြင်တကွေးတန်ရှင်းမှုကလည်းအရေးကြီးမယ်ထင်ပါတယ်နော်ဆရာဟုတ်ကဲ့ပါအဲအခုဆိုလို့ရှိရင်ဒီဆောင်းရည်ကာလာယာတီမှာအသားပတ်တဲ့ခြင်းနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့အကောင်းဆုံးအချက်အချင်းပေးဆွေးနွေးတော့ဖြစ်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါ